Hello မင်္ဂလာပါနော်ချစ်ဖရန်တို့ရေဒီနေ့ဟော့ပေါ့ပုံစံဟင်းလေးချက်မှာပါနော်ဒီမှာပစုံလေးပါနော်စားစနေမုတ်ချုံမုံနံပေးထားပါတယ်ဒီမှာမို့လုံးလေးတွေကျမအကြိုက်ဆုံးမို့လုံးလေးတွေဒီနေ့ရလာပါရဲ့နော်မို့လုံးလေးတွေ2000မို့ဝယ်ထားတာပါနော်ဒီမှာမို့လုံးလေးတွေပါဒီမှာတော့ပြောင်းမှုလေးပေါ့နော်တရားလေးရတော့မြင့်ချင်လေးပေါ့နော်မို့ပါတဲ့အတွက်ဒီမှာကစုံရက်လေး2ပင်3ပင်လောက်ခြွေထားပါတယ်နော်ဒီမှာတော့မြုပ်တီးပွားလေးပေါ့နော်ဒါမြုပ်တီးစိမ့်2ချမ်းလုပ်ထားတာဒီကတော့တံမြတီဒါတွေကတော့နန်းနန်းပဲပေါ့နော်ဟင်းတွက်အစစ်တစ်လုပ်ထားတာပါနော်ချစ်ဖရန်တို့ရေဒီမှာမြုပ်တီးတို့စက်တုံဖြူစက်တုံအနီးချင်းအကုန်လုံးထောင်းပြီးတော့စစ်တက်တော့မယ်နော်ချစ်ဖရန်တို့ရေမီးရမလာအောင်နော် gas နဲ့ပဲတည်တော့ပါမယ်နော်ဒီမှာနော်ချစ်ဖရန်တို့ဒီမှာစက်တုံလေးတွေစက်တုံဖြူတွေဂျင်းနဲ့နဲ့ပါပါရဲ့နော်ချစ်ဖရန်စစ်တက်နေပါတယ်နော်လာလုံးကောင်းကောင်းစစ်တက်လာအောင်မယ်နော်ချစ်ဖရန်တို့ရေလာလုံးအဒီထဲမှာစားတွေခြုံမုတ်တွေစနေမုတ်တွေမဆလာတွေအကုန်ပါပြီးသားပါနော်ထောင်းနဲ့တစ်ခါတည်းနဲ့ထည့်ထားပါရဲ့နော်ကောင်းကောင်းလေးစစ်တက်နေတော့နော်ချစ်ဖရန်တို့ရေဒီနေ့လာလုံးကစစ်တက်နေနဲ့ငြုတ်တီးပွားနဲ့ငြုတ်တီးစိမ့်နဲ့တစ်ခါတည်းနဲ့ထည့်မယ်ပေါ့နော်သူပါနုဤသွားအောင်လို့ပါနော်အပြီလာလုံးရေလေးနည်းနည်းထည့်ပြီးတော့အုပ်ထားအောင်မယ်ရှင်နူးတဲ့အထိခဏလောက်အုပ်ထားလိုက်အောင်မယ်နော်ချစ်ဖရန်တို့ရေဒီမှာနော်ချစ်ဖရန်တို့ရေကောင်းကောင်းလေးလဲစီတက်လို့ပြီးွားပြီပေါ့နော်ဒီမှာမြူသီးစိတ်လေးတွေမြူသီးပွားလေးတွေလည်းနည်းနည်းလေးနူးွားပြီပေါ့နော်နူးတဲ့အချိန်မှာကျမကဒီမှာပစုံလေးအစင်တစ်လောက်ထားတယ်ဒီမှာပစုံလေးထည့်အောင်မယ်နော်ဒါပေမဲ့ဟော့ပေါ့တော့မဟုတ်ပါဘူးဒါပစုံဟော့ပေါ့ဟင်းပုံစံလေးချက်တာပါနော်ချစ်ဖရန်တို့ရေလောက်စားကြည့်ပါနော်တကယ်အရသာရှိရဲ့ဟင်းလေးပါနော်ခဏအုပ်ထားအောင်မယ်နော်ပစုံထဲမှာစားချုံမုံဝင်အောင်လုပ်ပါနော်ချစ်ဖရန်တို့ရေဖရန်တို့ရေမြင်တဲ့အတိုင်းပါနော်အခုလာလုံးပေါ့နော်ပထမအုပ်ဆုံးထဲမှာလေးရတော့ဒီမှာဒါလေးရမြင့်ချင်လေးပါနော်